2030 Christmas ပေါ့နော်အဲ့တော့ကလေးနာမတူကိုဖွင့်ပြောရနေအမှန်တမ်းပြောရရင်တော့ဘယ်ညီမမှမမှတ်မိမဟုတ်ဒါပေမဲ့ဦးအိတ်လေးကိုလုံးဝမှတ်မိနေတယ်ဘာဖြစ်လို့လဲဆိုတော့အိတ်လေးကမတူကလေးနာကိုတွေ့ပြီးတော့ပြန်လာတယ်ပြန်လာတော့ဟဲ့ပြင်သွားမယ်ဆိုတော့အော်ဟုတ်ပြီပေါ့ဆိုပြီးတော့ပြင်သွားကြတယ်သွားတော့ဘလို့ဖြစ်လဲတော့မမင်းနဲ့ပေါ့နော်ဥညောင်းနဲ့ကျွံကြရတယ်ဒီနေ့ကညောင်းနဲ့ကျွံကြတော့ဒီမှာအမအယူအခုတိရှိတော့မယ်ဥဖယ်ဘက်ချက်တော်လေးမှာအဲ့ဒါလည်းပြီးတော့တန်များရှာရပေါ့နော်ရှာတော့အာရှိသေးတယ်လောင်းမယ်အရှတော်ဝင် emergency ကိုတန်းရောက်သွားတယ်တန်းရောက်သွားပြီးတော့အဲ့ဒါနဲ့မတူကိုအဲ့တော့ကပြန်ပြောတယ်မတူလုံးဝညင်းပြစ်လိုက်ဒီလူကိုစဉ်းစားကြည့် bad luck လုံးဝငါလေး emergency အောင်ရောက်သွားရပေါ့နော်အဲ့အတွက်ညင်းလိုက်ပါလို့ပြောခဲ့တယ်ခြေတော့နဲ့စားအဲ့ဒီချက်ပေါ့နော်အာနောက်တစ်ချက်ကကြတော့ဈာယမသူတို့ရန်ဖြစ်တာရေးပါရှိရပေါ့ရှိရမသူကအမြဲ speak out လုပ်တယ် speak out လုပ်တိုင်းမှာဥပရောမှာဘာမှမစဉ်းစားပဲအမြဲတခွန်းမဲ့ပြန်ပြောတယ်ဖြတ်ပြစ်လိုက်လို့အဲ့ဒါတခုဖြတ်ပြစ်လိုက်ဖြတ်ကျော်စရာတော့ဘာဖြတ်ကျော်စရာအောင်လဲစကလုံးဖြတ်ပြစ်လိုက်အဲ့အချိန်တိုင်းမှာပြောတာအချိန်တိုင်းမှာပြောရဲဆိုလို့ရှိရင်ငါးနှစ်လုံးတော့မပြောဘူးပေါ့နော်အာပြီးတော့၃ခုမြောက်ကကြတော့ဗာလဲဆိုတော့အာသူတို့ relationship နှစ်နှစ်လောက်အထိဦးလေးနာကိုမုန်းခဲ့ဘူးလေဒါအမှန်တိုင်းပြောတာမုန်းတဲ့ဆိုကြည့်မရအောင်ပေါ့နော်။အော်ငါမအောင်ငါရှိရနေလူဝါတဲ့လူကြီးအာငါ attention တွေကို तू ကယူဝါတယ်ဆိုပြီးတော့မုန်းခဲ့တယ်ကြည့်မရဖြစ်ခဲ့တယ်။အဲအကြောင်းလည်းဖြတ်ပစ်လိုက်လို့ပြောတာနှစ်နှစ်လောက်ထိပဲပြောတာပါဖြတ်ပစ်လိုက်ဆိုတဲ့ဇာတ်ကအဲ့ဒါပြီးွားတဲ့အချိန်မှာအချိန်ကြာလာတဲ့မျှတော့တိလာတာကလေးနာကလွန်ရင်မတူနေဘူးမမထိုက်တယ်ဆိုတာပဲ။ဘာဖြစ်လဲဆိုတော့လီနာကဘာလဲဆိုတော့လီနာကမတူကို complete ဖြစ်အောင်လုပ်ပေးတယ်။အကြံကောင်းဉာဏ်ကောင်းတွေလည်းပေးတယ်။အရေးကြီးဆုံးက you make her smile like an idiot all the time but a cute idiot I must say. ဆိုတော့ဦးမျိုးလုံးထဲမှာတော့ both of them are matches are made in heaven ပဲ။ဦးတကယ်အားကြရတဲ့အတွဲပါသူတို့နှစ်ယောက်ကပြောမယ်နော်။ Yeah, go. ဘာမှမပိုင်း၃မိနစ်နော်။ Okay, ဖြစ်ကောင်းပါဆက်ရှင်ပြန်လာပါဦး။ဒီကြည့်ရဲ့။ဆက်ဆိုင်ခဏရရရပါရှင်။ဖြစ်ပါ။အဲဟိုမှာဦးတက်ပြီ။အမေဦးပြောချင်တာကအခုချိန်မှာဦး feeling ကိုပြောပါဆိုလို့ရှိရင် I love both of you guys so much and thank you for getting married today.I'm not gonna say cheesy words, Toby. No, know that I've always got your back, and I'll always be there for you when you need your I've burnt my own bitch moment. You always need that, I know. Lena, do I got my eye? No, hope. Welcome to the family, Lena, and I also love you. Okay. I was also going to say, champagne toast, those are machine. I'm gonna cheers to myself.Because today is the day I officially have an elder brother for my life. Wow. And I know that he's going to spoil me. No, I'm going to say that.ကြည့်ပြီးတော့နောက်ဟိုမသူကြိုက်ပြီးွားတတိပြဝဝရင်လေးလို့ဝတော့အလေးလို့လေးလေးလို့ခေါ်တော့အသက်လည်းကြီးရပေါ့နော်ဆိုတော့မသိတာတော့ဘူးလေ။ဩအသက်ကြီးလို့လေးလေးလို့ခေါ်တကယ်တော့မဟုတ်ဝလာလို့လေးလာဘိုးလို့ကျတော့ heavy na အဲ့ပြီးတော့နာဟာကျလေးနာတစ်ခါကျနည်းနည်းနာမသူ့ကိုမချော့တော့အဲ့နဲ့လေးလေးနာဆိုပြီးတော့အမေလူနာဩနာလူရဲချင်တာနာကြီးမို့လို့နာနာလို့နာငယ်ဘူးချစ်စရာလေးနီးမျိုးစုံနဲ့နာအာPerfect. Okay, perfect. Okay, I'm going to project the chat to you about 1 minute. Okay? To my big six, who made my childhood amazing and still rocking my world. I can find my love.
တဲ့ဒီလိုဘာဖြစ်တန်းလာခဲ့မှတ်တမ်းလေးရေကဲလီနာလီနာမျက်ရည်ထုတ်ပေးလိုက်ပါဦးလီနာ Let me see.